မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးလင်းမြို့လေးကနေပြီးတော့မှကြိုဆိုလိုက်ပါတယ်ဗျ။အဲ့တော့ကျွန်တော်ရဲ့ထုံးစံတိုင်းမိတ်ဆွေများအတွက်ကိုတစ်နေ့တစ်မျိုးမယူရအောင်လို့ကျွန်တော်အခုမိတ်ဆက်ပေးခြင်းတဲ့နေရာလေးရဆိုရင်ကျွန်တော်ပြည်ဦးလင်းမြို့ရဲ့ရက်ွက်ကြီး21မိုးကျိုးစံပြကြီးရွာလေးမှာကျွန်တော်အနေနဲ့ရောက်ရှိနေရဗျ။အဲ့တော့အခုမိတ်ဆွေတို့မှမြင်နေရတဲ့ကျွန်တော်ဒီလမ်းကကျွန်တော်အခုမိတ်ဆွေများကိုကျွန်တော်အနေနဲ့အယောင်းဝယ်ပြုတ်လုပေးမယ်မြေကွက်ကိုလာရလမ်းလေးဖြစ်တယ်ဗျ။အဲ့တော့ကျွန်တော်တို့မိုးကြိုးရက်ွက်ကြီး21ဆိုတာအခုအဲ့ဒီရှေ့မိန်းလားနေပြီးတော့မှသွားမယ်ဆိုရင်ကျွန်တော်တို့ဒီခြံကနေပြီးတော့မှဈေးကိုလမ်းလျှောက်သွားလို့ရတယ်အတိုင်းတာလေးတစ်ခုမှပိုင်ဆိုင်မယ်ဗျပြီးသွားရင်မိတ်ဆွေများအတွက်အားသာချက်တစ်ခုဟာအခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့ဒီရဲ့သဘာဝရှုခင်းကိုကျွန်တော်တို့ကပတ်ဝန်းကျင်ပတ်ပတ်လည်ကိုအပြည့်အဝကျွန်တော်တို့ခံစားရရှိရမယ်ဗျအဲ့တော့ကျွန်တော်တို့မိမိတဦးတယောက်တည်းကျွန်တော်တို့တောင်ပေါ်မှာတယောက်တည်းနေထိုင်တာမဟုတ်ဘဲနဲ့ပတ်ဝန်းကျင်မှာအခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်ကျွန်တော်ရှုခင်းကိုလည်းပိုင်ဆိုင်မယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ပတ်ဝန်းကျင်ခေါင်းလေးတစ်ခုကိုလည်းပိုင်ဆိုင်သွားမယ်ဗျအဲ့တော့ကျွန်တော်မြင်နေထားကကျွန်တော်တို့ကုန်းမြင့်ပိုင်းဖြစ်တဲ့တော့အများကြီးစင်ပြေပြီးတင့်တဲ့နေဗျအဲ့တော့ကျွန်တော်တို့တကယ်ကိုတောင်ပေါ် view ရတာကိုအပြည့်အဝခံစားပြီးတော့မှဒီဆောက်လူသူများတော့ကတော့တကယ်ကိုကောင်းမွန်တဲ့ကျွန်တော်တို့မြင်နေထားလေးတစ်ခုဆိုလည်းမမောဗျအဲ့တော့မိတ်ဆွေများကိုကျွန်တော်ပြသနေတဲ့ရှုခင်းကအခုမိတ်ဆွေတို့မျက်မြင်မြင်တွေ့နေရတဲ့ရှုခင်းလေးတစ်ခုပါအဲ့တော့ကျွန်တော်အခုလက်ရှိအယောင်းဝယ်ပြုတ်လုပေးမယ်ဒီမြေဧရိယာအခြေဝန်းကတော့ B60 80အခြေဝန်းမှာရှိပြီးတော့မှယခုလိုကျွန်တော်တို့ရှုခင်းကောင်းလေးတစ်ခုကိုပိုင်ဆိုင်သွားမယ်ဗျအဲ့တော့ကျွန်တော်ခြံထဲမှာပါတဲ့ပင်လေးပါအဲ့တော့ကျွန်တော်ညောင်ပင်တော့မဟုတ်ပါဘူးမိတ်ဆွေများအနေနဲ့အလားဆင်ရင်လဲဆင်လို့ရတဲ့အတိုင်းဓာလေးတစ်ခုမှာတည်ရှိတဲ့နေရာလေးပါအဲ့တော့မိတ်ဆွေများကိုကျွန်တော်ပြောခဲ့သလိုကျွန်တော်တို့အခုနောက်ပိုင်းမှာတော့မိတ်ဆွေတို့အသိပဲကျွန်တော်ကိုယ်တိုင်လည်းလက်ရှိကြုံတွေ့နေရတာကကျွန်တော်ပြည်ဦးလင်မြို့လေးမှာတော့မှကျွန်တော်တို့ P40 60အစားကိုအခုနောက်ပိုင်းကျွန်တော်တို့က P40 30ဆိုပြီးတော့မှအဆောက်အဦတွေစောက်လုပ်လာကြတာကိုကျွန်တော်အနေနဲ့တွေ့ရှိရပြအဲ့တော့မိတ်ဆွေများကိုကျွန်တော်အနေနဲ့ကျွန်တော်အခုမိတ်ဆက်ပေးနေတယ်ကျွန်တော်တို့ P60 80ဆိုတဲ့အကွက်အနေထားအရကျွန်တော်တို့နောက်ပိုင်းကျွန်တော်တို့နောက်10နှစ်လောက်ထပ်ပြီးတော့ပေါင်းလိုက်မယ်ဆိုရင်မိတ်ဆွေများအနေနဲ့ကျွန်တော်တို့က P20 60အကွက်မျိုးကိုစုစုပေါင်းကျွန်တော်တို့၄ကွက်စာနဲ့ညီမျှတယ်ဗျ။ဘာကြောင့်ကျွန်တော်ပေ20 60ပြောရလဲဆိုရင်ကျွန်တော်မန်လေးမျိုးမှာဆိုရင်ကျွန်တော်တို့အခုမိတ်ဆွေတို့အသိပဲပေ20 40ကျွန်တော်တို့အထက်မြင့်နေနှစ်ထပ်တည်းသုံးထပ်တည်းစောက်လုံးနေကြရတယ်ဗျ။အဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေတဲ့ဒီမြေဧရိယာကတော့ကျွန်တော်တို့ပေ80 60အကျယ်ဝန်းမှာရှိပြီးတော့အခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့သဘာဝရှုခင်းကိုတောင်ပေါ် view ရတာကိုအပြည့်အဝကျွန်တော်တို့ကခံစားရရှိနိုင်တယ်ဗျ။အဲ့တော့မိမိအနေနဲ့ကျွန်တော်တို့အိမ်ဆောက်မယ်ဆိုလဲဆောက်လို့ရတယ်ပြီးသွားရင်ကျွန်တော်ပတ်ဝန်းကျင်ကောင်းလေးလည်းရှိတယ်ဆိုတဲ့အတွက်အများကြီးအဆင်ပြေပြီးတော့မှတင်းနေပါတယ်ပြီးသွားရင်ကျွန်တော်ဒီမြေခွက်ရဲ့အောက်ကနေပြီးတော့မှမိတ်ဆွေများကိုမြေနေထားပြီး80 60အကျယ်ဝန်းလေးကိုပြသပေးသွားပါမယ်ပြီးသွားရင်ကျွန်တော်မိတ်ဆွေများကိုကျွန်တော်ဒီကနေပြီးတော့ဆင်းပြီးတော့မှကျွန်တော်မိုးချိုးရဲ့စီကားတိုက်မြိုက်မှုလေးကိုကျွန်တော်အနေနဲ့အနေငယ်ပြသပြီးတော့ရိုက်ကူးသွားပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျတော့မိတ်ဆွေများကိုကျွန်တော်အနေနဲ့ပြသထားတယ်ကျွန်တော်တို့မိုးကြိုးရက်ွက်ကြီး21မှာတည်ရှိတယ်ကျွန်တော်တို့တောင်ပေါ် view ရလာခံစားလို့ရတယ်မြေနေထားလေးကိုကျွန်တော်အနေနဲ့ရိုက်ပြနေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နေဝင်စည်းစာလေးနဲ့အတူမိတ်ဆွေများအနေနဲ့ကျွန်တော်အခုပြသပေးနေတယ်ကျွန်တော်တို့ P 80 60ကျွန်တော်တို့မူလပဂရီကျွန်တော်တို့ရွာသားတွေပိုင်ဆိုင်ထားတယ်ကောရခါရွာသားပိုင်ဆိုင်ထားတယ်ကျွန်တော်တို့ဒီမြေကွက်ကိုလိုချင်ပါတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set အင်ချမ်းမြေကိုဆက်သွယ်ပေးပါမိတ်ဆွေများကိုကျွန်တော်ပြောခဲ့တယ် B 80 60ဆိုတာသူ့အနေနဲ့ Land Area လေးပါပိုင်ဆိုင်သွားတဲ့အတွက်အများကြီးအဆင်ပြေပြီးတော့မှတင်းတင်းပါတယ်ခေါ်ထားတဲ့ဈေးနှုန်းအနေနဲ့ကတော့ကျွန်တော်တို့3820ပဲခေါ်ထားရပြတကယ်ကိုကောင်းမွန်ပြီးတော့မှမိတ်ဆွေများအတွက်ဝယ်ယူလို့ပျော်တဲ့ဈေးနှုန်းလေးတစ်ခုဆိုလေမမားပါဘူးဗျအဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ဒီကွက်လေးကိုစိတ်ဝင်စားရတယ်ဆိုရင်တော့ကျွန်တော်ရဲ့ဖုန်းလေးကိုဆက်သွယ်ပေးပါကျွန်တော်ရဲ့ထုံးစံတိုင်းမိတ်ဆွေများအတွက်အကျိုးမြတ်ရရှိစေလိုမှုတစ်ခုသာကျွန်တော်အနေနဲ့ရည်ရွယ်ပြီးတင်ပေးခြင်းဖြစ်ပါတယ်ဒီမိကွက်ကိုလိုချင်တဲ့ဆိုရင်ဆက်သွယ်ပေးပါအရှုပ်ရှင်းမရှိတာတော့ကျွန်တော်အနေနဲ့တရားရဂိုင်းတော့အာမခံပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်ဗျ